မြန်မာနိုင်ငံမှာတရက်ထဲ COVID-19 အတည်ပြုလူနာအသစ်363ရောက်နဲ့5ရောက်သေဆုံးခဲ့ကြောင်းစစ်ကောင်စီကျန်းမာရေးဝန်ကြီးဌာနကဒီဇင်ဘာ14ရက်ညပိုင်းမှာထုတ်ပြန်ပါတယ်။ဒီစစ်ဆေးမှုဟာအာဏာပိုင်ဆိုင်ရေးလှုပ်ရှားမှု CDM မှာပါဝင်နေကြတဲ့စေယုံတွေ၊လက်ခွဲစံသက်ခံတွေမပါဝင်ဘဲစေယုံစုလောက်ခံ Demos အများစုမှာစံသက်စစ်ဆေးခဲ့ရမှုရောဂါကူးစက်မှုတိကျတဲ့ပမာဏအတိုင်းအဆကိုမသိနိုင်သေးပါဘူး။ဝန်ကြီးဌာနထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့24နှစ်ရဲ့အတွင်းလက်ခွဲနမူနာ 16,155 ခုကိုစစ်ဆေးခဲ့ရမှာရောဂါကူးစက်မှုအသစ် 363 ရောက်တွေ့ရှိခဲ့ရမှုကိုတွေ့နှုန်း 1.2 ရာခိုင်နှုန်းရှိနေပါတယ်။ရောဂါပြန်လည်ပြောက်ကင်းသက်သာလာလို့ဆေးရုံကဆင်းခွင့်ရသူအရေအတွက်ကတော့358ယောက်ရှိနေတယ်လို့ဆိုပါတယ်။ဒါပြင် COVID-19 ရောဂါကူးစက်ခံရသူစုစုပေါင်း 52,294 ယောက်နဲ့စုစုပေါင်းသေဆုံးသူအရေအတွက်ကတော့ 19,193 ယောက်ရှိနေပါတယ်ရှင်။